ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ဒါဒီနေ့ဥပဒေလိုက်လွန်ပေးမှာဆိုတနင်္လာနေ့တိုင်းနဲ့ပေါ့နော်တနင်္လာနေ့တိုင်းနဲ့ကယောနာမေကဟိုပါပေါ့နော်မြို့နယ်ပြန်နော်လောင်းလုံးမြို့နယ်ဆန်းလန်းကြေးရွာကနော်ဥက္ခရာမနေ့ကဒါအသက်ခံလိုက်ရတဲ့ကိစ္စလေးနဲ့ပတ်သက်ပြီးဒါရွာလူရွာသားတွေကဥသိစီကိုဒါနော်ဥသိစီကိုပေါ့နော်နိုင်ငံခြားမှာရောက်နေတဲ့တကတရားကဥသိစီကိုဒါလေးကိုတပြို့တော့အထက်လူကြီးတွေတည်အောင်ရှင်ဘုရားထက်ရှင်ဘုရားရဲ့လိုက်ကိုတဲ့အထက်လူကြီးတဲ့စိတ်ဝင်စားတယ်ဘုရားတဲ့အားလုံးပေါ့နော်စိတ်ဝင်စားတယ်ဆိုတာလေဥသိနောအမှန်တရားကိုလွတ်ပြီးတဲ့အတွက်ကြောင့်ပါအမှန်တရားကိုပြောပြီးတဲ့အတွက်ကြောင့်ပါဥသိနောလိုက်ခွင့်လိုက်တဲ့အရာတိုင်းကိုသူတို့တွေနေရာတွေကိုစုံစမ်းရင်စုံစမ်းပါပဲနော်တကယ်လို့လားဥသိလွှင့်ခဲ့တဲ့လိုက်တွေကမှားခဲ့တယ်ဆိုရင်လေဥသိလက်ဆွစီခံရတာကြာပြီပဲနော်အဲကြောင့်ဥသိကအမှန်တရားတွေကိုပြည်သူတွေကိုတည်အောင်ချပြခြင်းရဲရဲဝံ့ဝံ့ပြောခြင်းဖြစ်ပါတယ်နော်အားကြောင့်မလို့သူတို့တွေကဥသိစီကိုလှမ်းပြီးမှအခုညီတောင်းလို့ဥသိကဒီနေ့လိုက်လေးဆိုလဲလွတ်ပေးခြင်းဖြစ်တယ်။ဒါပြုလို့ရှိရင်ဒါဥသိဒါတနင်္လာနေ့တိုင်းကဘိတ်တဲ့နီးမှာပေါ့နော်။ဥသိတော့လောင်းလုံးမြို့နယ်။ဒါပြုရင်ညိုင်မြို့နယ်မှာ PDF ကောင်းဆောင်ရက်ခါကုတ်ကူတက်သွားတဲ့အကြောင်းလေးရဲ့ဥသိတို့ပေါ့မြို့နယ်ကနည်းနည်းလက်ရှိအနေထားရနော်။ပေါ့မြို့နယ်ရဲ့လက်ရှိပြည်သူစီရဲ့လိုအပ်ချက်ရပေါ့မြို့နယ်ကဘာကြောင့် PDF တွေလက်ရှိငြိမ်းနေရလဲဆိုတဲ့အကြောင်းလေးတွေဥသိကသောသောလုံးနဲ့ပြည်တွေတွေကိုချပြပေးသွားမှာဖြစ်ပါလိမ့်ဗျာနော်ဒီပိုလေးကိုလည်းအားလုံးအများဆုံးသိအောင်အားလုံးရှယ်ပေးဖို့လည်းအပေါ့ကိုတော်ကနေမှာတောင်းဆိုချင်ပါတယ်ဗျာနော်ဒါပြောရလို့ရှင်လောင်းလုံးမျိုးနဲ့ဆန်းလန့်ကြေးရွာကဥက္ကရာကိုရဲလေးနော်ကိုရဲလေးပေါ့နော် PDF လက်ချက်ကြောင့်ရွာထဲမှာ၄၅ချက်ပြစ်တတ်သွားတယ်ဆိုရင်အရင်မှာလည်းအဲ့ဒီရွာကဥက္ကရာပြစ်တတ်ခံပြီးဒီရွာမှာပြည်သူစစ်တွေရှိရဲ့ပြည်သူစစ်တွေရှိရဲ့လက်နဲ့ကိုလည်းဒီနာသက်ကဆိုရကပြန်တိတ်သွားတယ်လို့ဦးစင်းတို့ကရင်ကန်အဲ့ရွာတာဝန်ရှိတဲ့လူကပြောထားတယ်။ဘာကြောင့်တိတ်နေဆိုတော့ဦးစင်းမပြောတတ်ဘူး။ဦးစင်းတို့ပြောချင်တာကဒီနယ်တွေမှာမှပြည်သူစစ်တွေကိုမှဒါယုံကြည်မှုအပြည့်အဝရှိလို့လို့တယ်။တချို့သူတို့ပြောချင်တာကတော့ဒီတချို့ဂိတ်တွေကိုမှပဲပေါ့နော်ဒီဟိုပါပေါ့ဒီသူတို့ကတော့စစ်တိုင်းတင်းလိုက်တိုင်းကစစ်တိုင်းမှုချုပ်ကိုအမလို့အမရဖြစ်နေရကြ။ဂိတ်တွေမှာပဲရှိရဲ့ရွာတွေပဲလုံခြုံမှုတွေပါတွေကမေမပေးနိုင်မရှိနိုင်ဘူးဘုံတို့ရွာလုံခြုံမှုမစည်းုံနိုင်ဘူးဆိုတဲ့သဘောမျိုးသူပြောချင်ပုံကြပါပဲเนาะအဲ့တော့တနင်္လာနေ့တိုင်းဒီရွာတွေကပြည်သူစစ်တွေဟိုလိုအပ်ချက်တွေကိုလည်းဒီလက်နက်ကိစ္စတွေပေါ့เนาะယုံကြည်ကြီးနဲ့တတ်ဆင်ပြုယုံကြည်နဲ့လှုပ်ဆောင်ပေးဖို့ဆိုတဲ့အရာလေးကိုသူကပြောချင်ပုံကြပါတယ်ဒါလေးကိုဥစည်းအနေနဲ့ပြောပြဖို့အတွက်ကိုဥစည်းကိုဒါနတ်သက်ကတောင်းရှိလူကြီးမင်းမျိုးကိုပြောပြဖို့အတွက်ကိုဒါမေတ္တာရခဏဥစည်းကလည်းလေပါးစပ်ပဲရှိရလေနဲ့ပဲပြောနိုင်တာဗျာเนาะပဲနတ်သက်ကလူကြီးတွေနဲ့မှဥစဉ်ကရင်းနေနေခင်ခင်မဲမဲမရှိဘူးဆိုတော့တခါကြီးတို့တိစေချင်းနဲ့เนาะအဲ့တော့ပြည်သူများအနေနဲ့လည်းဒီတနင်္လာနေ့တိုင်းကလောင်းလုံးမြို့နယ်ဆန်းလာကြီးရွာရဲ့ဖြစ်စဉ်လေးအားလုံးကိုเนาะဥက္ကဋ္ဌတွေလုတ်တယ်လုတ်တိုင်းလုတ်တယ်ဥက္ကဋ္ဌတွေပြတ်တတ်တယ်နတ်သက်ကအထက်ကတာဝန်ချပြီးလက်နက်တွေကိုလည်းပြန်ထိတ်သွားတယ်ဆိုတော့ဘာသာတဘောနဲ့တိန်းတယ်လဲဆိုတော့ဥစဉ်မပြောတတ်ဘူးအတနင်္လာနေ့တိုင်းမှာဆိုလဲဒါ PDF တွေစိုးမိုးတဲ့နေရာတွေလို့ပြောလို့ရတယ်အနေအများဆုံးเนาะအားကြောင့်ဆိုမိုးတယ်လဲဆိုလို့ရှိရင်လည်းဒါပြည်သူတွေတမ်းတော်ထောက်ခံတဲ့လူတွေရှိတယ်ဒီကြံ့ခိုင်ရေးတွေဒီမှာများတယ်ဆိုတော့ဥစဉ်တည်တယ်အဲ့ဒီပြည်သူတွေနဲ့ကြံ့ခိုင်ရေးများတဲ့လူတွေကိုရုံရုံကြည်ကြည်နဲ့เนาะပြည်သူစစ်တွေကိုလက်နဲ့တတ်ဆင်ပေးဖို့လိုအပ်တယ်လို့ဥစဉ်ကတော့တုံ့တက်ပါလိမ့်ဗျာเนาะနောက်ဆက်ကဒါကတော့ဥစဉ်ကကိုယ်နဲ့မဟုတ်တဲ့အတွက်ကြောင့်မကျွမ်းကျင်တဲ့အရာဖြစ်တဲ့အတွက်ကြောင့်ကိုယ်တိုင်လည်းမသိတဲ့အတွက်ကြောင့်ဒါလောက်ကိုပဲဥစဉ်ကတုံ့တက်ချင်ပါလိမ့်ဗျာเนาะဒီရောဟုတ်မဟုတ်တော့ဒါနောက်ဆက်ကတောင်းရှိပုဂ္ဂိုလ်များအနေနဲ့တွားပြီးမှစုံစမ်းဖို့လိုပါတယ်เนาะဟာဦးဇင်းတို့ဒါမြန်မာမှာဆိုလို့ရှိရင်မနေ့ကဦးဇင်းတို့ပခုတ်ကူခရိုင်မြန်မာပေါ့မြန်လို့ဆိုတာဦးဇင်းတို့နဲ့ကြောတဲ့ပါပဲเนาะမြန်မာဆိုလို့ရှိရင် PDF ကောင်းဆောင်ရက်ကအခုခုစီစဉ်တော့ခုခုကိုအဆုံးစင်စီတနက်နဲ့ပြစ်တတ်တဲ့အကြောင်းဒါတအားထူးဆန်းနေပြန်เนาะ PDF တည်းရဲ့သူလုတ်ခဲ့တဲ့အရာတွေကဒါပြောရလို့ရှိရင်တော့ဗျာရက်ကဆိုလဲဒါကြမ်းတဲ့နေရာမှာလာသူကကြောင်းဆရာဆရာမတို့ဖမ်းဆီးတဲ့မလေးကျင့်နဲ့တက်ဖြတ်တဲ့နေမှာတော်တော်ဒါတွေကိုရက်မလုံးဖို့ကတော့ရက်ခါ PDF တွေကိုပြောဝင်ကြပါ။ပြန်တဲ့အဖွဲ့စီပြောတာလက်မခံဘူး။အပြည့်မဲ့ပြည်သူတွေကိုမတက်ဖို့ရလဲရက်ခါပြောဝင်ကြတယ်နော်။အဲ့လိုပြောတဲ့အခါမှာသူအားလုံးချို့ PDF တွေတချို့ကမြိုင်မာတော်တော်များများဆုံးနေပြီဗျ။ဒီပလဲဘက်က PDF တွေကလည်းမြိုင်မာစုနေတယ်နော်။ဒီဦးစင်းတို့ချောင်းဦးဘက်က PDF တွေကလည်းမြိုင်မာစုနေတယ်။တော်တော်များများဘာဖြစ်လို့ချောင်းဦးဘက်ကချောင်းဦးမှာဟိုစစ်ကြောင်းထိုးနေရလေ။ခုကခုတော့သခိုင်းတိုင်းမှာစစ်ကြောင်းကတော်တော်များများနေရာတိုင်းကိုလိုက်ထိုးနေရဆိုတော့မြိုင်မာစုနေတယ်လို့ပြောရမယ်။နော်အဲ့လိုပြန်စုတဲ့အနေထားညာရင်ကိုထိုးလိုက်ရင်ပေါက်ဖက်မှာစုနေပေါက်ဖက်အနေထားတစ်ခုကလည်းပေါက်နော်ဒါပါပေါက်ကိုတော့ဥစဉ်မပြောသေးဘူးအဲ့တော့ညာဘက်မှာစုနေတဲ့အကြောင်းမှာရက်ခကဒါကိုတင်ပြတယ်မလုပ်ဘူးအရာနဲ့ကျွန်တော်တို့ခံယူချက်တွေကမှနေပြီ
ကျွန်တော်တို့ပြောတော့ခင်ဗျားတို့ပြောတော့စစ်ကောင်စီကိုတတ်မယ်စစ်ကောင်စီကိုပြန်ချမယ်ဆိုတာအခုကကျွတ်တော့စစ်ကြောင်းလိုင်းပြီးရတယ်ရှောင်ရတယ်စစ်ကြောင်းလိုင်းခင်ဗျားတို့ကျွတ်တော့ပြီးရတယ်ဟုတ်လားပြည်သူတွေကိုကာပါယူတယ်ပြည်သူတွေကိုတိုင်းကလုပ်တယ်နောက်ပြီးခင်ဗျားတို့ကမထင်မထင်နဲ့လို့ပြည်သူတွေကိုပြန်တတ်နေတယ်ဆိုတဲ့အကြောင်းတွေကိုရက်ခါတင်ပြဖို့ကြတယ်နော်ရက်ခါတင်ပြဖ
ာတကယ်တော့ယက္ခဒီပီရဲ့နိုင်မပြီးတဲ့ယက္ခသူပြောတဲ့စကားလုံးတွေအမှန်နေပဲဥစဉ်တော့မှားရင်မှားတယ်နော်မှန်ရင်မှန်တယ်တက်တည်ရှိရှိဒါဥစဉ်တော့ဝေဖန်မှာထောက်ပြမှာပဲနော်ပီရဲ့ကမှန်ရင်မှန်ပီရဲ့ဒီတာအမှန်တရားဟုတ်သူပြောလည်းမှန်တယ်မြန်မာဆိုတော့တော်ဆိုးတဲ့နေမြေနိုင်မှာဆိုလို့ရှိရင်မြန်ရပီရဲ့တွေမဟုတ်ဘုံကြီးတွေရကိုဆိုးတာဗျာနော်အချို့ဘုံကြီးတွေရမ်းဆိုးတာနော်ဒီခင်ဗျားတို့ဥဒမတို့ဆိုလို့ရှိရင်ဒါလူတက်ကိုတော်တွေပဲเนาะကိုရွာတို့ကိုရွာသားတွေကြောင့်ပဲเนาะမဆောင်လျှောက်တဲ့ပြင်ကိုရွာတို့ရွာသားတွေတော့မှပြန်တတ်တဲ့ကိုတော်ကိုရွာတို့ရွာသားရဲဆက်ဆက်တက်ခဲတာရဲဆက်တက်ခဲတာတော့မှတို့တော့အောင်မဲခံတဲ့အနေနဲ့စစ်ပြစ်တာဗာညာကွက်ဆိုရင်ဘိုင်းမမာတင်ထားတက်တက်ထောက်ထားဆိုအများကြီးရှိတယ်ဒါအတွင်းမဘက်ကပါเนาะအတွင်းမဘက်ကမြိုင်မြုပ်နယ်တွေအတွင်းမဘက်ကပဲเนาะဟုတ်ပြီမြိုင်မကအဲ့လောက်ထိဆိုးသွားတဲ့နေရာကို PDF တွေအခုတလောကိုကိုပြန်တတ်ထားတယ် PDF တွေရောချင်းချင်းနေပြန်တတ်နေပုံနေရာဘာလဲဆိုရင်အဲ့မှာဒုရနှစ်ခုကွဲနေတယ်အချို့ PDF တွေကအလင်းဝင်ကျင်လာတယ်။ဘာကြောင့်အလင်းဝင်ကျင်တာလဲ။သူတို့ရဲ့လုံပုံကြိုင်ပုံတွေမဟုတ်တာကိုတိနေမြင်နေရတဲ့အတွက်ကြောင့်။မထင်ရမထင်တယ်လို့ပြစ်ဒဏ်နေရတဲ့အတွက်ကြောင့်။သူတို့ရဲ့စကလုံးနှလားလေးကပြည်သူ့ကာကွယ်ရေးဆိုတဲ့နာမည်လေးကိုတက်ထားတာ။နော်။ပြည်သူ့ကာကွယ်ဆိုတဲ့စကလုံးနှလားလေးကိုသူတို့တွေကအမိခံထားတာ။ဒါပေမဲ့ပြည်သူတွေဝဲဒုက္ခပြည်တွေပြည်သူတွေဝဲတက်ဖြတ်နေပြည်သူတွေရှိတဲ့နေရာတွေကိုကာပါယူပြီးမှဂျွာတွေမှာစစ်ကြောင်းတော်လို့မလန်ပြန်ပြစ်တယ်ပြစ်တဲ့ဟောမနိုင်မီးချိုရဒါပဲဖြစ်ပုံက။နော်စေကြောင်းနဲ့လည်းဟုတ်ဒီပတ်ဒီပြန်မတိုက်ပါဘူးနော်အဲ့တော့ယက္ခကကိုကိုကိုဆုံးအားလုံးကတော့ယက္ခကိုကိုကိုတက်သွားတယ်ဆိုပြီးမှလူတွေလိုက်မော်တင်ထားတယ်လူတွေလိုက်မော်မှလေးဖြုတ်ထားတယ်တကယ်တမ်းကျတော့ PDF ကောင်းဆောင်ယက္ခကိုကိုကိုပြန်တက်ထားမဟုတ်ပါဘူးအချင်းချင်းကပြန်တက်လိုက်ထားပါဒါလေးကိုလည်းမြန်မာရှိတဲ့ PDF တော်တော်များများပေါ်ပြူစုအားလုံးသိစေချင်လို့အဲ့တော့ PDF တွေမြန်မြုပ်နယ်မှာရှိတဲ့ PDF တွေနော်မင်းတို့လိုမထေမရှားဘာကောင်မှမဟုတ်တဲ့ကောင်တွေကိုတော့အန်ယူကြီးရဲ့ရှိလျက်ငပြီးဖုတ်လျက်တော့အောက်မေမှာမဟုတ်ဘူးလို့မင်းတို့ရဲ့အချစ်တော်ပါပါပေါ့ကိုတော့ကမင်းတို့ကိုပြောပြရတယ်မင်းတို့ကိုမုန်းလို့ပြောနေရမို့ချစ်လို့ပြောနေရကို့အညာသူအညာရာချင်းမို့ကြောင့်တရားစင်ရှိလို့ပြောနေရနဂါလို့နော်တော်ပဲနဂါလို့အန်ယူကြီးကိုအထောက်အကူပြုတဲ့သူအနဂါကြောင့်အန်ယူကြီးကတော်တော်ထောခဲ့တယ်အနေမြာဖွဲ့စည်းထားတဲ့လူတော်တော်များများထောခဲ့တယ်အဆင်ပြေခဲ့တာအများကြီးပဲအများကြီးပဲအများကြီးပဲနဂါ့ကိုအကြောင်းပြုပြီးအရင်တို့ပန်ဆယ်လိုတို့ကြီးပွားချမ်းသာခဲ့တာလည်းအများကြီးပဲနော်နဂါ့နှောင်းပင်နဂါ့အဲ့ဝါဝလန်းယူအထူးခံခဲ့တာလည်းအများကြီးပဲအဲ့လိုငွေရှာကောင်းတဲ့စီယုံကြီးကောင်းတဲ့နဂါ့လိုကောင်းကိုတောင်းမှအန်ယူကြီးကပြန်တက်ခိုင်းနေရဘကပါပါပေါ့လက်ရှိအနေထားဒီငြိမ်းနေတာမဟုတ်ဘူးနဂါ့ကိုအယုံတို့ပြီးပြန်တက်အောင်မှာနဂါလည်းခက်အားတော့မဟုတ်ပါဘူးသူတို့ကိုယုံကြည်မှုကတော့လုံးဝရှိမှာမဟုတ်ဘူးဒါပေမဲ့ NUG ဆိုတဲ့ကောင်ကပါပါဘာလို့ပကပါရနဂါအေးငါတို့ဒီချိန်မှာညင်လိုက်ညင်လိုက်လို့ရှိရင်ဟုတ်ပြီညင်တဲ့ချိန်မှာနဂါကိုတက်လိုက်နဂါကိုပြန်တက်လိုက်နဂါတို့ဖို့တစ်ခုံးသိလက်နဲ့တိတ်ပြန်တက်လိုက်ပေါ့နော်အဲ့ကကြမှာအဆေကြောင်းနဲ့ထိုးလို့ပါနဂါကိုနဂါတိုက်ပွဲမှာကြာတာလဲဆိုပြီးမှနဂါကတေလဲတေပြေးအောင်မဲနဂါတေလို့ဆိုပြီးမှအလူလဲခံဆောင်မှာအဲ့ဇလန်းကိုရိုက်နေတာဒါတော့ဥစဉ်တွေးတဲ့အတွေးပဲနဂါလည်းတွေးမယ်လို့တော့ထင်ပါတယ်နော်နဂါကလည်းခန့်ညံ့ညံ့လူမှမဟုတ်တာငသုံးကအာမမဟုတ်တာနဂါကလည်းနော်သူပြောတဲ့သကလုံးတွေကလည်းအနေယူကြီးရဲ့ယုံမှမှုတွေအနေယူကြီးရဲ့ဟာတွေကိုသူကအကုန်လုံးဖော်တော့ပဲအနေယူကြီးလည်းလက်မခံဘူးနဂါကိုယုံကြည်မှုမရှိတော့ဘူးအဲ့တော့သူလက်တဲ့မွေးထားတဲ့ပခပတို့ပအဖောက်နဲ့နဂါကိုပြတ်ချမှာတတ်မှာနော်နဂါရဲ့နောက်ပြီးတော့နဂါကနောက်ကျောကဒါကိုလည်းကြည့်ရမှာအနာနာလူလည်းသူကြည့်ရမှာအနာနာလူလည်းပြန်တက်ခိုင်းရင်တက်ခိုင်းလိုက်မယ်မလုံးပေးပြီမှာနော်ဒါတော့ဒါနဂါလို့အဲ့လိုနဂါလို့ကောင်းဝင်တော့မှဒလို့ဒလို့ကြံစည်နေတဲ့ဆိုရင်ကနုမြိုင်မှာနိုင်မရှိရသူဘယ်သူရှိရလဲလူရဝင်တဲ့သူဘယ်သူရှိရလဲအန်ဒီယူဂျီလိုလေလိုက်မွာဖွဲ့စည်းထားတဲ့ဘာမှမဟုတ်တဲ့လေလိုက်မွာဆိုရနဲ့စကားအစင်ပြောတဲ့ဘယ်သူဘယ်သူရှိရလဲဟမ်ဘယ်သူရှိရလဲနိုင်မျိုးနယ်ထဲမှာနိုင်မျိုးနယ်ထဲမှာကွာကိုဥဆောင်နေတယ်ကွာဗုဒ္ဓဘာသာမဟုတ်ကောမွတ်စလင်ဥဆောင်နေတယ်ကွာမန္တလေးကမွတ်စလင်ဥဆောင်နေတယ်ကွာဟုတ်လားသူမိဘရတော့ဖမ်းသွားပြီကဲအဲ့မွတ်စလင်ဥဆောင်ပါကြီးဆိုကြတော့အဲ့မွတ်စလင်ကဘုသူ့အတွက်လုံနေရတယ်
ลูกๆอยู่ตุบาราด้วยลงมาบ่ถ้าจังบ่เลยมันพ่อยันตางก็รอดิโอตัดแผ่คันเนี่ยล่ะเลยอะเราไม่รู้เลยอหุจิแม่ปีมาไม่รู้งะต้งงะอัญญาราเนี่ยใหญ่คันเนี่ยล่ะเลยแกไม่รู้สิเจ้าน่ะสิเจ้าเนี่ยเป็นนักขาสิตัยคือเลยเป็นนักขาสิเจ้าเนี่ยฉาบุเลยล่ะบ่ามาบ่เลยไอ้อ่ะมันสิยะสะคันนี้โตตัดไปไอ้สะคันเราไม่รู้ว่ามันได้ไหนสะคันนี้ดิโกไก่น้อมมาโลสะคันนี้ดิโกวินปิปัญญาคุยก็เลิกไปเอาล่ะหันเปียอะแล้วหุติ
ဟုတ်လားပြောချင်တာကအဲ့မြိုင်းမှာရှိတဲ့ဖရဲသီးတွေအားလုံးကိုလည်းပြောချင်တယ်ဖရဲသီးတချို့ကိုပြောချင်တယ်နော်ခမရတို့ဖရဲသီးခမရတို့တရင်ပေးပါတယ်ခမရတို့ကလောက်ပါဆိုပီဒီအက်ကခမရတချို့ပီဒီအက်ကလူသိမ်းမရှိဘူးနော်ဖြစ်ခမရတို့လက်တက်မှာခမရမိသားစုလည်းဝင်လာလို့ဆိုတက်မှာနော်အာလိုင်းဒီဘောတစ္ဆာရှိပါလူမျိုးဘောတစ္ဆာရှိပါဘာသာနာဘောတစ္ဆာရှိပါလို့ဦးစင်းကဒီဖရဲသီးတွေကိုလည်းအားလုံ
ဉာဏ်ဥက္ခရာဘုကျုပ်ရပြီးရတော့ခင်ဗျားတို့ညမမဟုတ်ဘူးစစ်သားပြီးပြီးကြိတ်မှာဟုတ်ကနော်ဒါမင်္ဂလာတော်မှာစစ်သားတရားတယောက်ကိုဟောလာဘုဘူမူကြီးကိုသေတံချလိုက်တယ်နော်နောက်တရားဟောတည်တင်းဆက်တွေ့လို့တည်င်းပို့ပါညာဆိုလို့နောက်ဘုမူကြီးတရားကိုတည်းနေ40ချလိုက်တယ်အဲ့ကတည်းကကုကုကသဘောပေါက်ကြနော်အချို့905အဂတိလိုက်စားနေတဲ့လူလည်းသဘောပေါက်ကြမှန်တချို့ဒါဘုကျုပ်ရပြီးတော့တိုင်မို့တိုက်စားလာဖို့ရည်ကြီးကကြိတ်မှာသူ့ရဲ့မျက်နှာထားသူ့ရဲ့အနေထားသူ့ရဲ့မျက်နှာပုံပုံပေါက်သူ့ရဲ့ပုံစံကိုကြည့်လိုက်เนาะအဲ့ဘုံချိုးရပြည့်ရဲ့မျက်နှာထားမျက်နှာပုံကိုတိတ်ချကြည့်လိုက်မလုံမာတော့မပူနဲ့เนาะဒါဖေရည်ဒီကိုတတိပေးတာเนาะဖေရည်ဒီကိုတတိပေးတာညီမရှိတဲ့ PDF တွေလဲเนาะအချိန်မီเนาะအဲ့တော့အချိန်မီအလင်းဝင်မှာအချိန်မီကိုကိုကိုနော်မြိုင်မြို့နယ်မှာရှိတဲ့ PDF တွေအလင်းဝင်မှာနီးရနဲ့တက်ဆက်တွေပါအပြည့်မဲ့ပြည်သူတွေကိုတက်ဖြတ်နေဦးမယ်အပြည့်မဲ့ရွာတွေကိုမြှို့ရှုံနေဦးမယ်ဘာမှလူမရှိတဲ့နေရာတွေကိုအတိမ့်ပြပြီးလုံဆောင်နေဦးမယ်ဆိုလို့ရှိရင်တော့လူမိုက်တို့ရဲ့သွားရလမ်းလူရုပ်မာတို့ရဲ့သွားရလမ်းအတိုင်းမင်းတို့တွေရဲ့ဘဝကဇလန်းကလှမှာမဟုတ်ဘူးလို့နော်ဒါပေါက်ကိုတော်ကတတိပေးတာထက်မင်းတို့ PDF တွေကိုပေါက်ကိုတော်ကဒါကိုအညာသူအညာရာအချင်းချင်းမို့ကြောင့်မင်းတို့ကိုတန်ရောစင်ရှိတာတန်ရောစင်ရှိလို့ပြောတယ်လို့ဒါမင်းတို့အောက်မေ့စေချင်တယ်နော်တန်ရောစင်ရှိလို့ပြောတယ်လို့မှတ်ပေးပါနော်တော်တော်များများပြည်ပြည်ရဲ့ကောင်းဆောင်တော်တော်များများလဲဒါတတိတရားအတ္တိရှိလာပြီလို့ဥစဉ်တို့ကြားသိရတယ်ဘာပြောပြောလူဆိုတာအမနဲ့မကင်းဘူးနော်ကိုကအပြစ်တွေကျူးလွန်ခဲ့တယ်ဆိုလဲဝန်ခံလိုက်ထောင်ကြမယ်ထောင်ကြလို့ရှိရင်ကိုကအမကိုတီးလို့ဝန်ခံပြီးမှအလင်းဝင်လာတာအဲ့တော့အလင်းဝင်လာဆိုတော့အားလုံးကတက်ပြီးတော့ထိပ်ပိုင်းခေါင်းဆောင်နေတာဝန်ရှိပုဂ္ဂိုလ်တွေတိတယ်တိရတဲ့ကြောင့်ရှော့ရှော့ပေါ့ပေါ့ပေးမှာပဲဘ ᱹ ဒုကူမှသေတန်ချမှာမဟုတ်ဘူးသေတန်ချသေတန်ကြာပြီးသားလူကိုတောင်မှနှစ်တီပေးနေသေးတာပဲဒီလိုတိုင်းမျိုးကိုလမ်းမရောက်လို့လမ်းမရောက်လို့အမြင်မှန်ရလို့လမ်းပြန်ပြီးမှဝင်လာတဲ့လူတယောက်ကိုတက်မတော်နေနဲ့မညာစရာအကြောင်းမရှိဘူးအဲ့ထောင်ကြရင်လွတ်ကိန်းရှိမယ်ဆိုတာကိုသဘောပေါက်ပါအဲ့လိုမှမဟုတ်ဘဲနဲ့ဆက်ပြီးမှကိုလူမျိုးချင်းချင်းကိုတိုင်းမကွာကိုဘာသာတရဏာကိုဖြည့်ဆည်းနေမယ်ကိုယဟန်တန်ကားတော်တွေကိုတတ်ဖြတ်နေမယ်ကျောင်းဆရာဆရာမတွေကိုတတ်ဖြတ်နေမယ်ဒါမျိုးဆက်ပြီးမှမိုက်ရိုင်းလုပ်နေအောင်မယ်ဆိုမယ်ရုပ်မာနေအောင်မယ်ဆိုရင်တော့တေးချင်းစိုးနဲ့သေးကုန်မှာလို့နော်တည်ပေးခြင်းနဲ့နော်တေးချင်းစိုးနဲ့သေးကုန်မှာလို့တည်ပေးခြင်းနဲ့နော်ဒါအမြိုင်မှာရှိတဲ့ဒါယက္ခကတော့ကိုကိုကိုအဆုံးယက္ခကိုကိုကိုအဆုံးစီသွားတာမဟုတ်ဘူးနော်ယခကကိုကိုကိုတတ်သွားတာမဟုတ်ပီဒီယာချင်းချင်းကတတ်သွားတာပီဒီယာချင်းချင်းကလုတ်သွားတာယခဒီအမြင်မှန်ရပြီးမှလင်းဝင်ကြီးနဲ့အနေထားတစ်ခုကိုဖြစ်တဲ့အားကိုတိကျသွားတဲ့တော့ကြောင့်ချင်းချင်းတွေပြန်တတ်နေရတယ်လို့ထောက်ပြတယ်လို့ကြောင့်ယခကိုတတ်သွားတာဒါပဲအဖြေကအဲ့တော့ပေါင်းမြုံနယ်မှာရှိတဲ့ PDF တွေကိုလည်းပေါ့ကိုတော့ပြောခြင်းနဲ့နော်ပေါင်းမြုံနယ်မှာရှိတဲ့ PDF တွေအားလုံးကိုလည်းပေါ့ကိုတော့ပြောခြင်းနဲ့ဘာပြောပြောအခုလိုငြိမ့်နေတဲ့အတန်ကြားလို့ဥသိန်းတော်ကတော့ဝန်းတာတယ်နော်အာရမမင်းတို့မနေ့ကကိုကိုစုကိုလည်းမင်းတို့မြိုင်ဘက်ကနေလာပြီးမှအဝေးရနေမင်းတို့လက်နဲ့ကြီးနဲ့နှစ်ချက်လောက်ပြစ်လိုက်သေးတယ်နော်မင်းတို့ပေါ့မြွနဲ့မှာ PDF တွေဘာလုပ်တယ်ဘဲဝါမဘဲမှာရှိရဆိုပေါ့ကူတော့အကုန်သိတယ်နော်ပေါ့ကူတော့အကုန်သိတယ်နော်မင်းတို့ PDF တွေထဲမှာပေါ့ကူတော့လူတွေရှိတယ်ဆိုတော့လည်းတဘောပေါ့မင်းတို့ဘာလုပ်နေတယ်ဘလို့လုပ်နေတယ်ဆိုတော့အကုန်သိတယ်ဒါကြောင့် PDF တချို့ခေါင်းဆောင်ပိုင်းအမြင်အားစုအမြင်မှန်ရလာတော့လဲဥစဉ်တော့ဝန်းတာတယ်နော်မြင်မှန်ရလာတော့လဲဝန်းတာတယ်မ
Menu say that ya mamma, menu go hung out a chain me at the other she let out so I went out. I have yama. Hello, a mere mayari, even a set be my mighty old man. Sanchez is so legal, Georgiana. No? Sanchez is so legal, Georgiana. No? Sanchez, Navarro, Hola, that is here, who are the Bogu, Yanaga, the Hola. Menu magas. Gone at Takan, say only the Shiva Liene. Have you been only a semi near? Menu my say only a duck and Ali de Shione. Papillo Menu Baba would be a mabi so gone in my yaini jarra. Oh, now I'm in the good in the shady body, my menu gola. Menu good in the shady nga lama and me my yaw my biola. Did the yashi law my biola? I did the yashi law biola. The cushy the hope you know, you see you are your child. You see, you are a man who owns a dinner which had a man a bogger or leader who owns a day. Man, hola. La many are bogger or menushi and the opposite at a city rally. Menu le menu yogi gen and loaded, bogger or le bogger or yogi gen and loaded. A bim at menu at Luyomari and Lecheja, bim at you do the Madezian look. Diamond and Lunu Barada and Alra, Dan Boshi and Ludigo Madezian at the Bogger or Sadwella. Bagura, ya alone, and said to be my Menuzi Hola. Menura, Biduzi, you are the Andy and Mabu, Menura, Biduzi, you are the Malauzo Logi. Bagura, the Balo, Lucy Aluma, Bagura, the Balo, Golodio, Dozi Aluma, eh? Who go up is his name, my boy? You lose it, they are Menuci, and you are dying, Lula. You lose it, they are Menuci, you are the Lachani Lula. Menua, Biduzi, the Shida, and you are Larewa. Only I like Lara, only I like Chara, one minoria, hold up, Mamma, go be the Biduzi, you are Lumanima, the Lamas, and be that you know I load there. I don't load the Boguru, I let Menu load the Menu, Menu, Mamma, a charm, Mamma, low up, you are my boy. A bazanale, eh? Bianlaga, Bianlaga, hola. You don't lay at the Menu Biana, I'm not digging them, Java, no? Oh, Sanchez, you are gone. No, me Baba will say comment in it. Me Baba will not like me one and say comment in a message on his family in it. No, me Boa, Kongong in the Alu Baba will be Pimani, whom is Zogani, whom is Solution. Me Boa Chilamamo. The Gelanja Menu, Menu at Navona Sanchi Gogene. The Gelanja Menu Loama, the Seu Loama. Menu Loga Menu Namez Uri 20, the Siege on Namez 20. The siege on Namazuri Menu 20. Menu my tech and say, Gonny, the Shizawa, a two menu go up, what did you go and have you, Panwale, Galidi, Panwale, hola. Panwale, come up, Menu Arima, what Galidi, who Menu Sadi, be their party, and be Miara, Bible, what be deep in the wind of milk. One of the one at the go, Menu, Madada, Jonago, Madada, Gunu, Jesu, the Amola. Davi, Menu, Maga. Menu below below the sea, the man like that looked at their Vanya man and that video would look up there. Menu a Pazaka would be on there. The game menu, Boyeti, John, lonely the conjamino, Bamamalo, you. Huh? Well, man, a menu, Bosanshi, Punavos, the Amu, Makane, no? Menu, you do go away. Ely, did you look up there? May I just say, Charlie, wa? Did you do that? Did you do such a god? The Yadai did it, or Yadai did see you are lonely there. The sea woman, lonely, wa? Lonely, I did you go away? Did you do you make go away? And the bonus, Sanjay. Go away, did you go? Maybe that's the lonely, the Chibar, eh? Never, no, maybe that's the lonely, and my lady go around. Made doing every mema, a dingyan, she that go, Massou. Mema, say, go, she did a dingyan, maybe your daughter, likely Massou, to watch out if you're what a yard, to talk about what I did to watch out. Tabby met. Sit down with me now, my child. Sit down with me now, my No? Menu Yazia, Machia, Menu Le Bongo, and the Nello Saji got the Yada Ludani, the Amen, the same way you look. The same way Shimbido Shimino, but you leave the man that I like me. Hola. My mamma went and Mimbaba Boguro, your mamma, eh? Mimbaba Boguro, so gamine, eh? Same what do a quimage of who? Hola. Same what do a quimage of who? Tavine, Menu, look shiny, that man in your Alabogoro, dig. Menu de Pegagan in Sanchare,
ဆိုင်ရှူကနေဘယ်ခိတ်ဝေပြီးပြီးဘယ်ဖဲသေးသေးကြောကြောဤမှာမင်းတို့တွေဆန်းရာကြောရာချီပြန်ရာချီပြန်ရတယ်မင်းတို့ဘယ်ဘယ်ဘယ်နောက်ဆုံးကွာမင်းတို့တွေဟုတ်လားမင်းတို့ဆန်းနဲ့ကြက်တွေနဲ့လဲစားတာအမစာပေါ့ဘူးတော့ကုန်တည်တယ်ကဲနောက်ဆုံးတန်းကုန်ရောနောက်ဆုံးတို့ဘောပေါ့ရော ဘာတော်လိုင်းလေမင်းတို့တော်လိုင်းရဟုတ်လားငါတို့တွေနိုင်ကိုနိုင်ရမိငါတို့ကိုနိုင်ကိုနိုင်တော့ဘယ်နေရာသွားနိုင်နေရလဲဘယ်နေရာမင်းတို့သွားနိုင်နေရလဲဘယ်နေရာစီကြောက်ဘယ်နေရာမင်းတို့ဒီနေ့တိချိန်တုံးနေပြီတော့တုံးနေပြီဘယ်နေဘယ်စီကြောက်ဘယ်စစ်တပ်ကိုမင်းတို့ပိုင်ပြောလိုက်ရင်မင်းတို့ဘယ်မျိုးသိမ်းတော့မယ်မျိုးရင်မသိနဲ့မျိုးဘက်ကစစ်တပ်ကိုယင်သိအောင်ရှိတဲ့စစ်ကြောင်းရှိတဲ့
နေနဲ့မင်းတို့တွေဘဝမလုံးချင်နေလို့စိတ်ကြောင်းနေလာချင်းဝင်တိုက်ဝင်ချလေကွာဆိုတော့အတိတ်တရားမြန်မြန်ရှိတော်လို့ပဲပြောချင်တယ်မင်းတို့ပါပါပေါက်ကိုတော့ပြမမနေနဲ့မင်းတို့ပါပါပေါက်ကိုတော့နော်စိန်ခေါ်မနေနဲ့ဒါလေးပါပဲเนาะနှစ်ပေါက်တို့ပြောကျင်တာကเนาะ